You Chai Game Power. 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 ဘာကိုကျွန်တော်ဒီ Forlan ကားမှာအသုံးပြုထားတဲ့ You Chai engine ရဲ့အားသာချက်အားနည်းချက်လေးတွေတစ်ချက်ရှင်းပြလို့ရမလားခင်ဗျာ ရပါတယ် You Chai engine တက်ဆင်အသုံးပြုထားတော့ Forlan ကားကိုသုံးတာဆိုရင်3နှစ်ကျော်လောက်ရှိပါပြီ3နှစ်ကျော်ကာလအတွင်းမှာကျွန်တော်များဒီကား engine နဲ့ပတ်သက်လို့ engine wine ပုံမှန်လဲပါတယ် filter တွေလည်းလဲပါတယ် air cleaner လည်းပုံလေးတေချာ queue ဆိုင်ပြီးမှုတ်ပေးတယ်အဲ့လိုအသုံးပြုခြင်းအပြင် You Chai engine မှာအားနည်းချက်မရှိပါဘူးသူဟာဆိုရင်အယုံဆွဲလဲအားတာတယ်စီစားတော့လည်းအမှန်တမ်းတက်တာပါတယ်ဒါတော့ဒီကားလောကမှာဆိုရင်ကျွန်တော်တို့လူကားသုံးပြုနေတဲ့လူတွေအကုန်လုံးက You Chai ပဲဆိုတာဖြစ်နေကြပဲ You Chai Game Power. မင်္ဂလာပါကိုအခုအသုံးပြုနေတဲ့ဒီ Forlan ကားမှာအသုံးပြုထားတဲ့ You Chai engine ရဲ့အားသာချက်အားနည်းချက်လေးတစ်ချက်ရှင်းပြလို့ရလားခင်ဗျာ ဟုတ်ကဲ့ရပါတယ်ခင်ဗျာကျွန်တော်ကတော့ဒီအုတ်သေးကြောက်လုပ်ငန်းကိုလုပ်ကိုင်နေတဲ့လုပ်ငန်းရှင်တူပါဒီ Forlan ကားလေးရပါတော့ကျွန်တော်တို့ရွေးချယ်ရတဲ့ UR ချက်ကတော့ You Chai engine တက်ဆင်လာလို့ဖြစ်ပါတယ် You Chai engine အဖြစ်ကျွန်တော်တို့လုပ်ငန်းနဲ့စီစားပုံမတတ်တာတယ်အယုံဆွဲအားကောင်းခြင်း engine အားကောင်းတာပေါ့ဗျာနော်နောက်ပြီးတော့ပြင်ဆင်စရိတ်စားပစ်ဘာညာလည်းအကုန်လုံးတတ်တာပါတယ်ကျွန်တော်တို့ You Chai engine အဖြစ်အပူပစီလည်းပေါ်များပါတယ် You Chai ကတော့ You Chai မှာပဲ You Chai Game Power ဟုတ်ကဲ့မင်္ဂလာပါကိုအခုအသုံးပြုနေတဲ့ Forlan ကားတွေမှာတက်ဆင်ထားတဲ့ You Chai engine ရဲ့အားသာချက်တွေအားနည်းချက်တွေကိုတစ်ချက်ရှင်းပြလို့ရမလားခင်ဗျာ ရပါတယ်ဗျာကျွန်တော်တို့ရန်ကုန်တိုင်းဒေသကြီးမှာ concession လုပ်ငန်းလုပ်ကိုင်နေတဲ့လုပ်ငန်းရှင်တူဖြစ်ပါတယ်ဒီ You Chai engine တက်ဆင်ထားတဲ့ Forlan ဓာတ်ထွက်ကားတွေအားနည်းချက်ဆိုတာမရှိသလောက်နေပြီးအားသာချက်တွေများပါတယ်ဘာကြောင့်အားသာတယ်လို့ပြောရတယ်ဆိုရင်ကျွန်တော်တို့လုပ်ငန်းကအုတ်သေးကြောင်တန်တဲ့ပစ္စည်းကိုတည်ယူပို့ဆောင်ရတာမို့လို့တည်ယူပို့ဆောင်ရေးယာဉ်တွေကိုရွေးချယ်ဝယ်ယူမယ်ဆိုရင်ရေရှည်အသုံးပြုခံနိုင်တဲ့ engine မျိုးစားတွေကိုတက်ဆင်ထားတဲ့ယာဉ်တွေကိုပဲရွေးချယ်ဝယ်ယူတာဖြစ်ပါတယ်ဒီ You Chai engine တက်ဆင်ထားတဲ့ Forlan ဓာတ်ထွက်ကားတွေကရုံးဆွဲကောင်းပြီးတော့စီစားလုံးလည်းတက်တာတယ်ပြုပြင်ရထိန်းသိမ်းရတာလွယ်ကူပြီးတော့အပူပစ္စည်းတွေပေါ်များပါတယ်အဲအကြောင်းကျွန်တော်တို့လူ concession လုပ်ငန်းလုပ်ကိုင်နေတဲ့လူတွေပဲဖြစ်ဖြစ်အခုမှ concession လုပ်ငန်းကိုစတင်လုပ်ကိုင်မဲ့လူတွေပဲဖြစ်ဖြစ်ဒီ You Chai engine တက်ဆင်ထားတဲ့ Forlan ဓာတ်ထွက်ကားတွေကိုဝယ်ယူအသုံးပြုတဲ့အကြောင်းကျွန်တော်ကအကြံပြုချင်ပါတယ် You Chai ကတော့ You Chai ပါပဲ You Chai Game Power